ကျမတို့ရှန်ကုန်ကနေနိုင်ငံတကာသတင်းပုတ်ဖြစ်တဲ့တီရီလင်္ကာနိုင်ငံဒေဝါလီခမ်းကျောင်းကြေညာဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။တီရီလင်္ကာနိုင်ငံတွင်ပြည်တွင်းပြည်ပကရရိုက်ခတ်မှုများကြောင့်ပန်အားရေးအခြေအနေအလွန်ဆိုးဝါးလာတာကြောင့်ပြည်ပကျွေးမီများပြန်လည်ပေးဆက်ရန်ရှားဤဆိုင်ငံ့လိုက်တဲ့ဒေဝါလီခမ်းကျောင်းကြေညာချက်ကိုတီရီလင်္ကာအစိုးရကဥပဒေ ပြည်ပကျွေးမီအမေရိကန်ဒေါ်လာ52ဘီလီယံကိုလက်တလောပြန်လည်ပေးဆက်နိုင်ခြင်းမရှိကြောင်းတိုင်းပြည်အတွက်အထူးလိုအပ်နေတဲ့စားနပ်ရိက္ခာနဲ့လောင်စာဆီပေးချေနိုင်ရန်အတွက်မိခင်နိုင်ငံထံသို့ငွေပြန်ပို့ကြရန်ပြည်ပမှာရောက်နေတဲ့၎င်းရဲ့နိုင်ငံသားများကိုတိုက်တွန်းကြောင်းအစိုးရ၏ကြေညာချက်ထဲမှာဖော်ပြထားပါသည်ကျွန်းနိုင်ငံတနိုင်ငံဖြစ်တဲ့တီရီလင်္ကာဟာ1946ခုနှစ်လွတ်လပ်ရေးရပြီးနောက်
ပြောင်းလဲတဲ့အခါမှာလူမျိုးရေးအဖွဲ့ဝင်များနှုတ်ထွက်ပေးရေးတောင်းဆိုတဲ့ဆန္ဒပြပွဲများကိုရင်ဆိုင်ရင်းနိုင်ငံတကာငွေကြေးရမုံငွေဖွဲ့ IMF ထံမှအကူအညီရရှိရန်ညှိနှိုင်းဆောင်ရွက်နေတယ်လို့ရိုက်တာသတင်းမှာဖော်ပြထားပါတယ်ရှင်။